Okay, alam ini mengelabat jono kalau mimin tu macam jono tu unit esu kani juzu barai dini kalau dah nasi caw yang ni ya ni kimbang ya tarai unit esu ni ya dini kau jono tinsap pi maba. Lepas pertama udah ni dia Manchester United ni ya dini kau jono tinsap pi kima. Mending ni agak panas di sumpah tua kere dia bukan orang yang zaman ni dia kau marai maradunai caw ni kau ni nepiu piace mare. Jono Manchester United ni nama saya busu ini polong kau bantu ada haji mare songsho muzi surani kau tu alam ni tiga barai. Napoli mew masuk lagi pada umma melupia naikir ya jari gol lupia kepiro kawa polong loka mana Napoli sura gol luti segera fitelo. Aja ni jadu le kawa pelajar gol suku pin yang awal tu kena semua sampai kerawa. Aja kan ngabi ngalama dah sihir Maradona hari kau common dribbling ni cop cep piara tu piro. Tangguh acau se kuni mampu faham kerja sama dia oleh siapa le. Jono solusi yang kami ubah ya. Jono solusi tu naik wadah mata tangguh aku zak koma di polong sama buat naik tu arah tinjau. Jono garau tu kami ubah ya. Ia melalui mele. Memisi untuk diksama dia pelaut di kawasan Swansong itu pasang taja talu pelaut yang berlalu ke bawah nama cerita le. Tapi pilihnya banyak baca orang pernah nasi jazun ni ye. Agak untuk diksama ni ya api pilihnya Maradona logo kainnya ialah orang di pelaut di kawasan le sura orang jigoro alam le tiga bida ba. Ajar mesin berlalu tu mami pihup supir opior le turu le. Ajar ngabe ngalai mata si dia Diego Maradona ka. Amian tu amian jilu pia tuan yang kita dekuk tu kena lu pia tuan kita ba. Ikan macam ini juga selalu jenama kuliah sih bano. Juga di orang tuh ikan sah bano, orang tuh ikan sah cang tuah kue sih tak gara. Biar begini ni lah lauk dega. Ini mahu kue sih dia simpi biri nawe masuk jenama siung asinah nampak baca dia. Ini lu nampak calo mabe tu ye aja ni nama sih dia ni eman ni nabe. Sumpah tuah gara supir tu ye tiba jenama pioi subuh gue saya pioi subuh ini sih juga pioi subuh gara. Ini nawe masuk jenama mana yang katrini mianji dia lauk gara dega. Usai mah kau siapa? Ada juga aku mah caw sebe sih dia biar. Tapi video ni macam ada buat caw sebiji raga, sebab jono, awal bila tahun ni tangku a caw se mah mui kerja, sebab kuliah sih macam terusin ada, ada caw sebiji semua bodi, yang ini biji raga le, yang ini macam ada sebab tu tengah ngaji le, jono pelu jari biar, polong ke zaman bawa aku, macam yang aji pihak dan tua kerja jono, masih buat tapi melayu tu pihak dan tua kerja cinga polong ke bawa, apa tu mah lupa naik kerja. Lupa lupa naik kerja masih kerja jari gua, mian jadi lupa naik kerja. Lajam di zaman maju kerja, kongsi muri mian jadi naik dan kerja. Fitlo, di bawah di warga solusi nama pelupa tarik, pelika solusi nama komputer kerja pelupa tarik. Di gua marari nai minggu tuan ni mula, ngara minyak dua, kau kena polong dua zakuin yasih jemari kuasa biro pelupa tua kerja. Fitlo, kawah pe polong tu marari ngamasu, kolong aduh social media kau muka ni imitan wanita jang, dikele wanita jang kau kena balik jono solusi le. Di bawah jono mami kerja aku suami dah kerja aku dah umur lalu lalu dalam mahu dikele aku kosih tema. Mana biro solusi berukan zaman aku mati uya. Jono lu dia mami ibu di zaman mari ya lesi kini dia ni tarik aku mici kerja suami jono kalau mui nama cik zaman mari solusi, jujur maya biro syarik suami kalau mui cik lesi dia tu ya dribbling aja di kulesi polong tu mari lu mararuna lu ya kita. Jim ni pari, mian jim sih ke, biar paman loyo loyo senarai sih kita. Sebab tu marga lama parmi pare. Dia ku marga lama parmi pare. Dribble masuk loh sih. Ngabi ngalam mana teruk kan kan sama ni dia ku betul mac leh am loyo cina ingat lo. Dribble masuk loh sih lebih. Yang ku kamu ngebiar teknik dia yang kamu ni edik ke kerja teknik sura turu dia sabio. Polong ni mesap pelaya ya am lupa ya la am betul dia. Yunis ni dia yang ku kamu ngebiar pilih sebab. Pehabi ni le yelu nama cibiru England gua kawal pelah final mah pelucah dua kali elido elitun gua ni pun dia gua maraduna ga Argentina ye cedori pihak ya dulu elido loke di dayang England perida dunia editang gua ay pelubuema kezakere England zamari ga mounti game mesi kejau tu gua ini dema cimian nuge jarbia pelum perida petuga mesuzro tu biotar arisi je puno. Tapi ni di masa lalu je, nampak orang ni luk zaman mula pobau lani ni, Messi luk zaman mula pobau lani ni. Tapi me Maradona luk zaman mula kalau tapi ni di masa tu ia ramah mahabu tuh hati yau teh dah sihir sebiji opio tarik. Jadi Maradona hanya mina gua lecang zaman jadi apa? Jadi orang ni ni lecik telah sahaja mah Maradona gua jadi komputer ni ni puno. Mianji ramah gua jadi tu ia awam mula luk jadi opio piapi tu apa? Jadi kalau Maradona kita mikir zaman dia mikir ludi awam mahabu dah jauh. Jadi kalau di mianji ramah tiub tu dari lecik mati rasa lari gua jadi mana kita tension agaknya ni guru opio jenuh. Walau jadi Titan ni bah di zaman jika polong aku mah lomba songsong leh ada mianji tu khusus. Jadi orang dua lelaki semua kaum pihak yang ada luka zaman orang caya ada di bawah polong berita di time polong macam yang nubar esok itu di time ini dengan wanita yang kau nak kira mana Maradona kat jono kelihatan ni di macam sejauh ni kelihatan ni tu leh di tangguh asyik selingu ni baca mian le masuk luci ni junior kelihatan ni tu esong kere pas ni malah cium jauh tak kepul eh di macam sejauh ni kelihatan ada mati na eh orang orang jono uye di jono uye di pulau macam sejauh ni kelihatan apa yang Robson baru ni macam cium awal ke siapa itu jero tu ni tu esong mian kezak kere. Di air masuk lusi, air tangguh sisal lagi ni macam orang pertama cewa madi pasal nak kui makan sarunga tu di ni show ni cara tinjau biasa. Jauh kelas ni, otak buat makan sarai kacau lusi. Tiga di ni pilihan naib biru tawon, nampak ni dah dua kali lusi. Jauh tinjau, jauh mana biru lusi. Air kita, jangan memikir apa ni. Beri kalau research melalui apa, kau kau mesti
ဒီအကြံဖိအားပြီးတော့မန်ချက်စတာယူနိုက်တက်ရဲ့ဝက်ဘ်ဆိုက်ကနေပြီးတော့ဒါဆိုရှယ်မီဒီယာတွေပေါ်နေကတင်ထားတဲ့အတိုင်းပရန်ရော့ဘ်ဆန်ကိုဘာလို့ခေတ်ကဆိုလို့ကျွန်တော်ဒီကစားမကြီးကအင်မီနန်ကိုကောင်းကင်တွေပြဆိုတော့ဘာဖြစ်ဖြစ်ကျွန်တော်ကလပ်တင်တွေ့တော့ဒါပေါ်တော့ဒီကလပ်ရဲ့ 20မှာဆိုလို့ရှင်သူကပေါ့နော်29ရက်ဆက်တာ2021ခုနှစ်မှာဒီဟာဆုံးပါသွားခဲ့တာဖြစ်တဲ့အသက်အရွယ်60ဆယ်မှာပဲဆုံးပါသွားခဲ့တာပါသူကတော့1986ခုနှစ်မှာမွေးဖွားခဲ့တဲ့ကစားမကြီးတယောက်ဖြစ်ပြီးတော့အော်တိုဘားလ3000ရက်နေ့မှာမွေးဖွားခဲ့တာပါသူ့ရဲ့ကစားမဘွားကိုဆိုလို့ရှင်တော့သူတို့ဒီပေါ့နော်ဘရာဇီးကလပ်အာဂျင်တီးနာကလပ်တင်တစ်ခုဖြစ်တဲ့ဘိုကာဂျူနီယာကလပ်တင်ကနေပြီးတော့သူက62ပြတ
ကျွန်တော် သူ ဟာ အောင်မြင်မှု တွေ စုကူး ပေးနိုင်ခဲ့တယ် နာပိုလီ တင်းက အီတလီ ချန်ပီယံ 2 ချိန် ဖြစ်ခဲ့တယ် အဲ့ဒီ 2 ချိန် လုံးက တမိုင်း တစ်လျှောက်မှာ 2 ချိန် ပဲ ဖြစ်ခဲ့တာ အဲ့ဒီ 2 ချိန်က ဒီဂို မာရာဒိုနာ ယူ ပေးခဲ့တဲ့ 2 ချိန် ပဲ ဒါကြောင့် လက်ရှိမှာ ဆိုလို့ချင်း ပြောကြတာ ပေါ့နော် နာ အီတလီ နိုင်ငံ နေပယ် မြို့ ရဲ့ လမ်း နေရာ ကို ရှောက် သွား လို့ရှိရင် ဒီဂို မာရာဒိုနာ ရဲ့ ပုံ ရင် နဲ့ ကင်း တဲ့ နေရာ မရှိဘူး ဆိုပြီးတော့ တင်စား ကြတယ် တကယ် လဲ ဟုတ် တယ် ဘာလို့ လဲ ဆိုတော့ ဒီပေါ်တော့ ကျွန်တော် မနီးက ဘာလို့ လဲ ဆိုတော့ ရှာ ကြည့်တယ် ဗျာ ဒီ Google Earth တို့ ဘာလို့ ကောင် နေ ပြီးတော့ ပေါ့နော် ဒီ Google Map တွေ ကလည်း အကုန်လုံး ရှာ ကြည့်တယ် ပေါ့ Map တွေ ဆိုတာက အများကြီး တော့ မမြင် အောင် ပေါ့ ဗျာ ဒါပေမဲ့ လည်း ညီမရဲ့ ပုံ တွေ ပါ တင်ထား ကြတယ် အကျဉ်းပြင်း တိရ မယ် ဆိုလို့ ရှင်တော့ သူတို့ ရဲ့ land line တိုင်း ဒီပေါ်တော့ ဒီ တိုက် နေရန် တွေ အုံ နေရန် တွေ မှာ သူတို့က စေးရေး ပကြီး တွေ နဲ့ Diego Maradona ရဲ့ ပုံ တွေ ကို နေရာ တိုင်း လို့ ရှိ တယ် ဗျာ ဆိုတော့ မနီး က ဆိုလို့ ရှင်တော့ ပို့ ဆိုးတာ ပေါ့ ဗျာ သူတို့ မှာ media ထွန်း ကြတယ် media ထွန်း ကြတယ် Diego Maradona ပန်းစီ တွေ နဲ့ ဂုံပြူ ကြတယ် ပေါ့ တက်နိုင် တယ် လို့ သူတို့ရဲ့ icon ပေါ့ ဗျာ သူတို့ Napoli ဆိုတာ ကြီး ကို ကဘာ ပေါ်မှာ ချပြ ပေးနိုင် အောင် လို့ သူ ကတိုင် မှာ စူးစမ်း ပြီး ကြတာ ဖြစ် တယ် ကလပ်တင်းမှာ တမိုင်းမှာ 2 ချိန်သာရရှိဘူးတဲ့ ဒီပေါ်တော့ ဒီ Italy Champion ကိုလည်း သူကိုယ်တိုင် 2 ချိန်ရအောင်ရှိအောင် စွမ်းဆောင် ပေးထားနိုင်ခဲ့တာ ဖြစ်တဲ့ အတွက် လက်ရှိမှာ ဆိုလို့ချင်း Napoli team ရဲ့ ပရိသတ် တွေ ရော Argentina ပရိသတ် တွေ ရော ဘောလုံး ပရိသတ် တွေ ရော ဘယ်သူမှ မေ့ ကြမှာ မဟုတ် ဘူး Maradona က ဒီ လက်ရှိမှာ ဆိုလို့ချင်း သူက အမှန်တမ်းပြော ဘလူးက စလဲ ဆိုတော့ ပေါ့နော် ဒီ အဲ့ အုံနောက် သွေး ကင်ဆာ ဖြစ်တဲ့ ဘူးက ဘလူးက စလဲ ဆိုတော့ သူက ကစားမားပွား မှာ ကလေးက ဒီက ဒီ မူရစ် စီးတွေ ကို အင်မတန် အလွန်ကျွံ 3 ဆွဲလေး ရှိ တယ် ပေါ့ ဗျာ ဒီမလား ဒီ အဲ့လိုမျိုး မူရစ် စီးတွေ ရော အလွန်ကျွံ 3 ဆွဲ ပြီးတော့ ပြောပြမယ်ဖြစ်ဖြစ်လာခဲ့တဲ့နောက်ဆုံးဆိုလို့ချင်းသူကအဲ့လိုမျိုးမူရစ်တုံးဆွဲတာတွေကြောင့်ပေါ့နော်ဒီကဘာဖလားဘိုလူပွဲဒီမှာကစားလိုက်ရပြီးတော့ဘန်းခံလိုက်ရတာတွေနာပိုလီတင်းအတွက်မှာကစားရပဲဟိုကာလာရှိကြတွေဘန်းခံလိုက်ရတာတွေအဲ့လိုမျိုးဒီတော့မှအများကြီးကြုံခဲ့ဘူးတယ်ဗျာဆိုတော့ဇာမားကြီးဖြစ်သူကမူရစ်စီအလွန်ကျွံ 3 ဆွဲရာကနေစပြီးတော့အခုလက်ရှိအသက်ကြီးတဲ့အချိန်မှာဆိုလို့ကျွန်တော်အုံနောက်သွေးကင်စာတွေဖြစ်တဲ့အုံနောက်သွေးကင်စာတွေဖြစ်လို့ခွဲစိတ်တဲ့ခါမှာဆိုလို့ရှင်လေဒီကစားမကြီးကိုဆေးဆုပ်မှုတွေပြုလုပ်တဲ့ခါမှာဒါဟာဘယ်လိုပြောရလဲဒီပေါ်တော့ဒီအလွန်ကျွံ 3 ဆွဲထားတာတွေကြောင့်မူရစ်စီအလွန်ကျွံ 3 ဆွဲထားတာတွေကြောင့် အကျွန်တော်မမွေးခင်တနစ်အလိုမှာဒီဘောလုံးကစားမပွားကနေအနားယူသွားခဲ့ရတာဖြစ်ပါတယ်ဆိုတော့သူရဲ့လက်ရှိဘောလုံးကစားမပွားမှာသူကသူ့ရဲ့ကစားရနေရာကတောင်ပန်လေးမကစားဘူးဒီဘောတော့သူကအထက်ကင်းမိဖီတာနေရာဖြစ်ကစားပြီးတော့ဒီ second strike ကပ်ဝင်တာကပ်လို့ခေါ်တဲ့အဲ့ဒီချိန်ကတော့ဘောနော်ဒီခုနှစ်ခုနှစ်ပွဲကစားပြီးတော့၈ခုအတွင်းယူပေးထားတယ်ဆိုတော့တော်တော်လေးကိုကောင်းမွန်ခဲ့တဲ့ပြောလဲဒီစံချိန်တွေကိုအဲ့ဒီခေတ်ကကစားမအများကြီးမလုံနိုင်ခဲ့တဲ့ယာတွေကိုသူလုတ်ပြနိုင်ခဲ့တာပါဆိုတော့ကစားမကြီးအောင်မြင်မှုတွေကိုကျွန်တော်ပြောပြရမယ်ဆိုလို့ရှင်တော့ဘောနော်ဒီ 1986ခုနှစ်မှာဆိုလို့ရှင်တဲ့ကိုပါအီတလီယာကပ်မှာ8ဂိုးသွင်းယူပြီးတော့ဂိုးသွင်းအများဆုံးစုဖြစ်နှစ်ကြိမ်တိုင်တိုင်တနည်းထဲမှာနှစ်ခုရရှိခဲ့တာပါပြီးလို့ရှင်ဘောနော်ဒီဖုတ်ဘောလာအော့ဖ်ဒါယီယာလို့ခေါ်တဲ့တနည်းတာအကောင်းဆုံးကစားသမားစုကို1986ခုနှစ်မှာအာဂျင်တီးနာတင်းတဲ့တွေရရှိခဲ့တယ်1986ရှစ်ဆက်1986ရှစ်ဆက်ချောင်း၄နှစ်တီတီသူကတနည်းတာအကောင်းဆုံးကစားသမားစုဖြစ်စုကူပိတ်ထ
2984ရာသီမှာဘာစီလိုနာအသင်းအတွက်စုကူပေးထားခဲ့ပါတယ်။
ပြုရှင်နာပိုလီအသင်းအတွက်ဒါပေါ်တော့တမိုင်းမှာနှစ်ကြိမ်သာရရှိခဲ့ဘူးတဲ့အီတလီချန်ပီယံဆုကိုလည်း86 89ခုနှစ်ကနေမှာတစ်ကြိမ်86 89ခုနှစ်မှာတစ်ကြိမ်ရှိစကိုကိုးစေရာဒီမှာတစ်ကြိမ်ဆိုပြီးတော့တမိုင်းမှာနှစ်ကြိမ်သာရရှိခဲ့ဘူးတဲ့ဖလားကိုတူကရိုင်းနှစ်ကြိမ်တည်းဆုကိုပေးထားနိုင်ခဲ့တာပါဒါကြောင့်အခုချိန်ထိနေပြည်မြို့မှာရှိတဲ့လူတွေကဖက်တော်မန် ဒီပေါ်ယူရက်ပြီးပြီးကတော့ယူအခုလက်ရှိယူရိုပါလိလို့ခေါ်တဲ့ယူရက်ဖီကဝင်လာကိုလည်းတစ်ချိန်စုကူပေးထားနိုင်ခဲ့တာဖြစ်သလိုအာဂျင်တီးနာယူနယ်ဆယ်အသင်းနဲ့တူထောင်990ခုနှစ်မှာဆိုလို့ရှင်တော့ဘောနော်ဒီပေါ်အာဂျင်တီးနာယူနယ်ဆယ်အသင်းနဲ့တူကမ္ဘာဖလားကိုယူနယ်ဆယ်ကမ္ဘာဖလားကိုစုကူပေးထားနိုင်ခဲ့တာပေါ့ဒါအသက်20အောက်ကမ္ဘာဖလားပေါ့နော်ပြီးလို့ရှင်လည်းအာဂျင်တီးနာချန်
Zamaji as Rujinovia, Tlauti Swans on Pigera, Kladima, Buduman, Lopia, Manangere, Yarigo Swans on Pigera, Pirate, Nashima, Nabutinia, Predatory, Adina Predatory, Polonkamaga, Predatory, Caro, Monjali Miranoma, Timu, Okulati, Nibono, Almini Jazome, Zamaji Go, Ronerugu, Chida Predatory, Masigo, Monji Monime, Masigo, Chida Predatory, Ronerugu, Monji Monime, Time. Polongo Chimian Rede Turanga, Ajinina, Tinakarang Zamajibidu, Diego Maradunago, Mona and Jamam Hobu, Asale Tuna and Jamam Hobu, Subio Piotagre, Messi Zulushi, Bono Leshima, Diego Maradunaga, Somba, Tuake, Bime, Tuhatrone, Dushini, Deba, Tuakwa, Matuati Babu, Parules Rot Tuga, Tigavagani, Tuakwa, Talu, Mayare, Turimati of your Pau and Kelubes with your Tari Drop, Nenido Shiduavi Jaramatibu, Shilushi, and Shitim, Mario Genova, Pioji Mare, Parres Drop, No Dipono, the Kakere Bobiadi Lukamaji go soon shun Leraga Polongo Barasro. Narigaro Kaladimia by Manchester United in Masan Busu, we may Leshima Polongo Masa Tulu Mere Examajo, Song Shun Kera John, the Examaji that are computed in a Niguru, which no Titla Kalibe, Yahweh, Pigarabatron, Matigate, Tigu Marane, Johnny, Amyaji Shiva di Resro. Pramadoni at Manchester United in Dreamer Gutomes Rujin Road, the Pilariati and Tomang Zamali, we do Samuel Chiquizi go to Nova Select, Koyo to Say when Sunny Debe, Karagari Zama, Koyo to Resurgeon, Leshima, Juinta to Paruga, Say when Salabi, Piaji Dingale, Say when Salabi, Dixamariga, Leshima, Daga Nasset and Nivashide, Kadaga, Dixamari, Sajo by Yojigo, Ibono, the Pilariating upon she said that Nandi, sorry, Pound and she said, but also Euro than she said, Pound Connesset, Chow, then Connesset, Lidan of Shime. Pawinjini to a chosu tare, Samali Piduga, Nibia Bidu Unai Emrigaro, Piotare, Leshima, Due, Lakunija, Athenia, Nibia Bidu Unai Emrigaro, Examarika, Jano Cladin, and Rupio Shunivares, and why Bianchi Vip, Nuadi Bianchi Vip, Cladding and a truck, Tama, Mahopa, who will be Piotare, Pierre, Nuadi Bianchi Grega, Genoru, Sancho Gumiasi Gabu, Usman Demiligo, Miyashi Gabu, Mirushi, Ismailazago, Miyashi Gera, Examarigo, Pelem, P, Pine, Come, Subido, Tapono, the Chaini Tagara, Leshima, Takuma, Pimala, Kebabu, Tajamono. Lashima Rujina, Dixamari, good Lamedi, Matam, and call you would Manchester United at Juban, Dua, Omabatru, Lugine, Chirans, and you got the Roligo, Kake, Ome, Chinibe, Tabing Zamapi, Dugabono, Jadi Sama, Yonk, and Gay, Leshima, Domo de Margego, Common, Chinonigo, Piata, Pita, Nize, Pires, of Yosu, Taraja, Tunine, Domo de Mabioshini, Debovia. So Tagarabono, Lashima, Dugo, Koyme, Dining, Amyaji, Vejo, Gladina, Macabu, Everton, Southampton, Obluci, Bolidi, Juventa, Obiagi, Saracladin, Miajiga, Koyujin, Demama, no Gladding, or Eminango, Saywin Zan in Abuyakadaga, Bibona, the Sajuba, Yojiga, Pondan, she said, she did come out, Examago, Koyo, and Melwebu, Gladinago, Jaman, Nina, Sunny, would be Biro, Examago, Ya, and Koyumes, Rusin, or Temu, was raw. Tagaro, a great Pondan, she said, good, I know, I'm a pimmy, beach, she gave me, pitching and get a solution over no. The Bilaria Timbakani Bido, Zamagale, Bianchi, and the Machimini, Lelu Pia, my Paulus, Spain, and yet Bianchi, Simeon Siganya, the Chosu, Targaret, Yasajo by Yojigo, a pea of Wap Beach in 9 days, Zamabakale, Bianchi, Bianchi, and the Rugino, Machimini, Lelu Pia, Barezro, Melu, Viatro, Ponsi, the Greenish Cooper, Koyuma, Bosoma, Nasset and Magabo, Messatoni, Bepini, Pinia, to the Brown Movie on Kong Kong, Becomale, Hodamasro, and Dagaro Bono, Leshi Mazrugino, Examali, the Bianchi was run, Narukuga. Narukuga, Jonathan, Manchester United,
ဝင်ခုတနေ့ကကစားခဲ့တဲ့ပုံတော့ဒီ Champions League ပွဲစဉ်ရဲ့ခြေစွမ်းကိုကြည့်ပြီးတော့ Imminent ကိုနှစ်သက်သွားခဲ့ပြပရိသတ်တွေကကျွန်တော်တို့ကအမှန်တမ်းပြောလို့ရှိရင် तू အဲ့ဒီလိုမျိုးခြေစွမ်းကိုအရင်နေ့တွေမှာတွေ့ခဲ့ရလားဆိုတော့ဝန်ခံရရင်မတွေ့ခဲ့ရပါဘူး။ဘာလို့လဲကစားချိန်မလုံတော့လို့ပါ။ကစားချိန်လုံတော့ချင်းမရှိခဲ့တဲ့ခါမှာ तू ကစားလို့ရတဲ့အချိန်နှင်းငယ်တိုးတင်တွေမှာ तू လုံးပြနိုင်တယ်လို့ထုတ်ပြနိုင်ခဲ့တယ်။ဒါပေမဲ့အဲ့ဒီနေ့ကပွဲစဉ်က Istanbul တင်းနဲ့ပွဲစဉ်ကလိုမျိုးခြေစွမ်းမျိုးကိုတော့ကျွန်တော်မတွေ့ခဲ့ရဘူး။ပါလို့ရတယ်တော့သူကဘယ်နေရာဖြစ်ဖြစ်ကစားနေနေဆိုတဲ့တက်တီပြနိုင်ဖို့အတွက်ကျွန်တော်တို့ကလုံလောက်တဲ့အချိန်တစ်ခုကိုကျွန်တော်စောင့်ကြည့်ဖို့လိုပါတယ်။ဒါကြောင့်အဲ့ဒီနေ့ကပွဲစဉ်ပြီးမှပဲဒီလောက်ထိတော်ပါလားဆိုတော့ကျွန်တော်တွေးကြရတယ်။ဒါဟာလည်းပရိသတ်တွေအားလုံးလက်ခံထားခဲ့ကြတာပါ။ပါလို့ရတယ်တော့ရှိပေါ်တော့ဒီကစားသမားလေးဖြစ်သူကသူကအဲ့ဒီနေ့ပွဲစဉ်ပြီးမှပြောဆိုထားခဲ့ကြပြ။ပါလဲဆိုတော့မင်းကပေါ်တော့မင်းကခုလက်ရှိမှာဆိုလို့ချင်း United အတင်းမှာမျှော်လင့်မထားတဲ့နေရာတစ်ခုမှာကစားခဲ့ရတယ်။အဲ့ဒီကတော့မင်းတို့အဆင်ပြေမလားဆိုတော့ကျွန်တော်ကတော့ပေါ်တော့အေဂျင့်တင်းမှာရှိစဉ်ကလေးကနံပါတ်10ရောညာတောင်မန်ဘေးတောင်မန်ပေါ့တူပေါ့ဟိုဒင်းမီဖီတာဖြစ်အကုန်ကစားခဲ့ရတာဖြစ်တဲ့လက်ရှိ United အတင်းမှာသူကဟိုဒင်းမီဖီတာဒီဟိုဒင်းပိုစီရှင်ဖြစ်ကစားခဲ့ရတာကိုအင်မီတန်သဘောကျတယ်။ Manchester United အတင်းရဲ့နီးပြဖြစ်သူ Ulgana Soja လိုတဲ့ကွင်းလေဘယ်နေရာမှာဆိုကျွန်တော်ကစားပေးနိုင်တယ်။ဘာလို့ဆိုလဲဆိုတော့ Ajax အတင်းမှာလည်းကျွန်တော်အဲ့ဒီလိုမျိုးကစားမှာတယောက်ပါ။ဒါကြောင့်လည်း Manchester United အတင်းကကျွန်တော်ကိုခေါ်ယူခဲ့တာလို့ထင်ပါတယ်။ကျွန်တော်ဘယ်နေရာမှာကစားကျင်နေဆိုတာကအဓိကမကြပါဘူး။ United အတင်းတွေဘယ်နေရာမှာကစားပေးရမယ်ဆိုတာကအဓိကကြပါတယ်ဆိုပြီးတော့ပြောဆိုထားခဲ့တာကြောင့်ဒီကစားမရဲ့ပြောဆိုပုံကလည်းပရိသတ်တွေအားလုံးကနှစ်သက်နေခဲ့ကြတာဖြစ်လို့လက်ရှိမှာကျွန်တော်တို့ကွင်းလယ်မှာပြဿနာတက်နေတဲ့ဘယ်ကစားမကိုပွဲထုတ်ရမလဲဆိုတော့ကွင်းလယ်၃ယောက်တန်းမှာလည်းလက်ရှိမှာနီးပြပြီးသူဦးလင်္ကာဆိုကြတွေးရှိသွားမယ်လို့ကျွန်တော်တို့ကမျှော်လင့်ပါတယ်။ဒါကြောင့်ပရိသတ်တွေကတော့လာမယ့်နေ့ဒီမှာဆိုလို့ရှိရင်ပွဲပလောက်ကြဲကြဲဒူနီဘန်နဘိတ်လေးကိုတော့လုံလောက်တဲ့အချိန်တစ်ခုကိုပေးပြီးတော့သူခြေသွမ်းပြသကွင်းရအောင်လို့အချိန်ပေးစီခြင်းနေကြပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့လက်ရှိမှာကျွန်တော်တို့နဲ့မကြခင်မှာကစားတော့မဲ့ပေါ်တော့ဒီပရီးမီးယားလိဂ်ကလည်းတင်းတစ်ခုပြတဲ့ဆောက်တန်တဲ့တင်းကတော့ဒီကျွန်တော်တို့ရဲ့ဘယ်နောက်ခံကစားမလေးပြသူဘရန်ဒန်ဝီလျံကိုအငှားနဲ့ခေါ်ယူခြင်းနေပါတယ်။လက်ရှိမှာဘရန်ဒန်ဝီလျံကအဲလက်စ်တဲလက်တန်ရရရှိသွားခဲ့တာကြောင့်ဇန်နဝါရီပြောင်းရွှေ့မှာသာစားမပြီးသူလူရှော့ကပြန်လည်ပါဝင်နိုင်ခဲ့ခြင်းမရှိသေးဘူးဆိုလို့ကျွန်တော်သိကြပါတယ်ဒီကစားမလေးကကလပ်တင်းမှာဆက်လက်ရှိနေမှာပါ။လက်ရှိမှာဆိုလို့ချင်းတော့ဘောနောကစားမဖြစ်သူကတန်ရာရရှိနေတယ်ဗျလူရှော့ကဆိုတော့လက်ရှိမှာဆိုလို့ချင်းဒူလူရှော့တန်ရာရရှိနေတဲ့တော့တွင်မှာဒီကစားမလေးဖြစ်သူကိုလက်လူဖို့ကအဆင်မပြေဘူးဘာလို့လဲဆိုတော့ဒီကစားမလေးကဘယ်နောက်ကညာနောက်ကနှစ်နေရာလုံးကိုကစားနေတဲ့ကစားမလေးတယောက်ဖြစ်ရတဲ့ကျွန်တော်တို့ဒီကစားမလေးကိုလိုအပ်ပါတယ် LS တက်လက်တယောက်လည်းရှိနေတဲ့ချိန်မှာဒါပေမဲ့ဇန်နဝါရီပြောင်းရွှေ့မှာသူတို့ကအငှားနဲ့ခေါ်ယူနေတာဖြစ်တဲ့အကိဒီဇင်ဘာမှာပြန်ကောင်းမဲ့လူရှော့ရဲ့အခြေအနေပေါ်မူတည်ပြီးတော့နီးပြပစ်သူဦးလကနာဆိုရဘလိုမျိုးဆုံးဖြတ်ချက်တွေပြုလုပ်ပေးသွားမလဲဆိုတာကိုတော့ကျွန်တော်စောင့်ကြည့်ရမယ်။မှန်တမ်းပြောလို့ရှိရင်ဒီကစားမလေးကပုံမှန်ပွဲထွက်ခွင့်လိုနေပြီဗျ။အသက်20ဆိုတဲ့ခါမှာဒါကကျွန်တော်ကလပ်တင်းမှာပဲဖြစ်ဖြစ်တခြားကလပ်တင်းမှာဖြစ်ဖြစ်ပုံမှန်ပွဲထွက်ခွင့်တွေကလိုအပ်နေပါပြီ။ဒီချိန်မှာသူတို့အတွက်တော့တောက်ပလို့အကောင်းဆုံးစတင်တဲ့အချိန်ပဲဆိုတော့လက်ရှိနေထားတော်တွေမှာကျွန်တော်ကလပ်တင်းမှာပေါ့နော်လူရှော့ပြန်လည်ကောင်းဝင်လာခဲ့တယ်ဆိုလို့ကျွန်တော်အမှန်တမ်းပြောလို့ရှိရင်ကျွန်တော်ကအငှားချစေခြင်းနဲ့ United အတင်းမှာဗျတရားဒီလုံးမှ7ပွဲ13ပွဲတော့ကစားရမယ်စားတခြားကလပ်တွေမှာသွားပြီးတော့အငှားချထားရင်လည်းခြေသွမ်းပြသတယ်ထားရည်ဆိုလို့ချင်းကျွန်တော်ဒီကလာမလေးတွေအများကြီးသုံးဝင်နေဆိုတော့ဒါကတော့ကျွန်တော်အနေနဲ့အမြင်ရဆိုလို့ချင်းလူရှော့နဲ့ LS လည်းကောင်းနေဆိုလို့ချင်းတော့ကျွန်တော်အနေနဲ့ဆိုလို့ချင်းတော့ဒါဒီကစားမလေးကိုအငှားချစေတင်ပါတယ်ယာဒီဝက်ပေါ့ဗျအစောက်တန်တဲ့နေ့မှာနီးပြပြီးသူ Hansel Hoog ကအင်မတန်ကိုမြင့်တင်မှုအာနုံကောင်းနေမတဲ့ဂျာမန်နီးပြတယောက်ပါဒီကစားမလက်ထဲရောက်လာရင်ပျက်စီးမယ်ဆိုတာကလုံးဝဝေးပဲဆိုတော့မနက်ပြောလို့ရှိရင်တော့ဒီနီးပြကြီးလက်ထဲကိုတော့ထည့်စေခြင်းနဲ့ကာလိုအန်ဆီလိုဒီလက်ထဲဖြစ်ဘလိုပဲဖြစ်ဖြစ်ပေါ့နော်ဒါကတော့ဒီစိတ်မေကြီးတို့ဒီပေါ့နော်ဒီဆောက်တန်တဲ့အင်းကကျွန်တော်ကလပ်တင်းရဲ့လူငယ်ကစားမလေးဖြစ်သူကိုခေါ်ယူခြင်းနေတဲ့ဒါပေါ့နော်တရင်လေးပါနောက်တစ်ခုကတော့ကျွန်တော်အင်းရဲ့ကွင်းလယ်ကစားမဟောင်းကြီးပြည်သူပေါ့စကူကတော့ပြောထားတယ်နီးပြပြည်သူဦးလင်္ကာဆိုရှာအနေနဲ့မာရှယ်ဟာလုံးဝနံပါတ်9တိုက်စစ်မှုစစ်စစ်မဟုတ်ပါဘူးဆိုပြီးပြောထားတယ်ဒါကိုတက်တည်ပြခဲ့တာဒီမိုနာကိုတင်းရဲ့ပွဲစဉ်တွေကိုညီကလို့ပြန်ကြည့်ရင်တက်တည်တွေ့ပါလိမ့်မယ်မန်ချက်စတာယူနိုက်တက်ရဲ့ရောက်ဆရာသီတွေမှာကြည့်လို့ရှိရင်တက်တည်တွေ့ပါလိမ့်မယ်ဖြစ်လို့ကျွန်တော်နံပါတ်7ဝစ်စင်တွေဒီမှာကာလာပယ်လိုပွဲစဉ်တွေကိုပြန်ကြည့်ရင်သူတို့ပြန်နီးပြပြီးသူဂျိုစီမော်ရီညိုရဲ့ကာလာပယ်လိုတွေကိုပြန်ကြည့်ရင်ဒီကစားမဟာဘာကြောင့်တောင်ပန်ကစားမတယောက်ဖြစ်တယ်လဲဆိုတဲ့အကြောင်းအရာတွေကိုပြန်လည်းတွေ့မယ်လို့မျှော်လင့်တယ်လို့အနီးကပ်ဆုံးပြောရရင်တော့ Istanbul တင်းရဲ့ပွဲစဉ်ကိုပြန်လည်းကြည့်ရှုရင်တော့ဒါဟာတိုက်စစ်မှုစစ်စစ်တယောက်မဟုတ်မှန်းညီကလို့အားလုံးသိတာပါလိမ့်မယ်ဒါကိုလည်းညီကလို့ပြည်သက်တွေအားလုံးသိထားကြပါပါဒီမာရှယ်ရဲ့အနေထားကဘယ်လိုလဲဆိုတော့ကျွန်တော်ယူရကျွန်တော်ယူရတငယ်ချင်းနေလို့ပေါ့ဗျာကျွန်တော်တို့လို့ပေါ့လူကြီးတော့ဒီကိုယ်ကမသွင်းတဲ့ဘူးတိုက်စစ်မှာဘလို့ဘောလုံးပြေးပို့ရမလဲမသိဘူးတိုက်စစ်ကကစားကျင်တာဒါပေမဲ့ဒီကောင်ကနောက်တန်းကစားရင်အရန်ကောင်းတာဗျာရဲတယ်ဖြတ်ထုတ်တယ်ကန်ရဲတယ်ဒီလိုနေထိုင်ဖျောက်မင်းနောက်တန်းနေဆိုတော့မဟုတ်ဘူးတိုက်စစ်မှာကစားကျင်တယ်ကိုယ်သွင်းကျင်တယ်အောင်ပွဲခံကျင်တယ်ဗျာကြည့်မလားကြိုက်တဲ့ကောင်နဲ့ကိုသွားမေးကိုဖမ်းကျင်တယ်လို့ဘယ်သူမှမရှိဘူးနောက်တန်းနေကျင်တယ်လို့ဘယ်သူမှမရှိဘူးအာကိုရှိ့မေးအောင်ပွဲခံမေးရဲဒါပဲအဲလူမျိုးတွေကြီးပဲဆိုတဲ့အခါကျတော့သူတို့အမှန်တကယ်ကောင်းတာရဲတင်းတာဒီနောက်တန်းတင့်တော်တာဒီနောက်တန်းဒါပေမဲ့ဖြစ်ချင်တာကဒီတိုက်စစ်မှုအဲ့လိုမျိုးဖြစ်နေတယ်မာရှယ်ကဘာလို့လဲဆိုတော့မာရှယ်အမှန်တကယ်ကောင်းတာဒီတောင်ပန်ကစားမဒါပေမဲ့သူကစားကျင်တာဒီတိုက်စစ်မှုစစ်စစ်အမှန်တမ်းပြောရင်မာရှယ်ကိုယ်တိုင်ကသူကလုံးဝကိုတောင်ပန်ကစားမတယောက်ဖြစ်ကစားကျင်တာတော့သိလားဘာလို့လဲဆိုတော့ဒီကစားမကဒီကျွန်တော်တို့ဒီမိုနာကိုကနေမိုနာကိုမှာကစားကြတဲ့ကတောင်ပန်ကစားမတယောက်ဖြစ်နာမည်ကြီးတာဗျဒါပေမဲ့ခက်တာကသူကတိုက်စစ်မှာပဲဒီကျောင်းနံပါတ်9စစ်စစ်ဖြစ်ကစားကျင်တယ်ဆိုတော့ဒီကစားမကကျွန်တော်ကလပ်တင်းကိုရောက်ရှိလာတော့လေဒီနံပါတ်9လေးနဲ့ပဲသူကနံပါတ်9အရင်ဝစ်ချင်တာသူကနံပါတ်9ကိုဝစ်တယ်ပြီးလို့ရှိရင်တိုက်စစ်မှုစစ်စစ်ဖြစ်ကစားရတယ်သူကိုယ်တွေတွင်းယူမယ်ဒီလိုမျိုးတကယ်တော့သူလိုက်တာကတောင်ပန်ကစားမှာဒါကြောင့်ဂျိုစီမော်ရီညိုရဲ့လက်ထက်မှာလူကာကိုရောက်ရှိလာပြီးတော့သူနံပါတ်7ပြောင်းဝဲလေးရတယ်ဆိုတော့
ဒီအဲ့နေဘက်စစ်တွေမှာတောင်းပန်မှာဆိုလို့ရှင်ကောင်းတာပဲဒါပေမဲ့ယူကာကူလက်ထွက်ကောင်းတာနေဘက်ကိုပြန်ယူလိုက်တယ်ဆိုတော့တိုက်စစ်မှုစစ်စစ်ပြီးကပြန်ကစားခြင်းပြန်ရောဆိုတော့အမှန်တကယ်ပြောလို့ရှင်မာရှယ်တွေတင့်တော်တာဒီအချိန်တွင်ပြနေတာဒီဒါဘယ်တော်မှကစားမတရားပဲဆိုတော့ရက်ဘုတ်ကညာဖြစ်ဖြစ်ဘယ်ဖြစ်ဖြစ်ကစားလို့ရတာပြီးတော့ညာချက်မှာကစားဗျာတိုက်စစ်မှုစစ်စစ်ပြီး
ကျွန်တော်ကတော့မင်းမင်းထုမှာကျွန်တော်တို့ယွာကလူမျိုးပေါ်ဗျာတိရမလားလူကြီးတော့လူကောင်းကြီးကြီးမှာဖြတ်တော့မှုတကယ်ရရတင်းနေတဲ့တိုက်စစ်မှုကကစားနေတာဘောလုံးကကောင်းကောင်းကိုယ့်ဘာမရှိတဲ့ဘူးအဲ့လိုမျိုးပုံစံဖြစ်နေတယ်ဆိုတော့ဒါကတော့ဒီကစားမှာပါဆိုတော့နောက်ထပ်ခုကျွန်တော်ကလပ်တင်ရဲ့ရေးကြီးတာက ဒါကတော့ခုနကဘာလို့ဒီအားတော့ဒီပီပေါ်စကူကပြောပြထားကြတယ်မှာရှယ်တော့ဘာလို့နော်နီးပြပြီးတို့ဦးလင်ကဆိုချာနေတယ်ဒါမဲ့ဒီမှာမှာရှယ်ကတောင်ပန်ကစားမတယောက်ပါတိုက်စစ်မှုစစ်စစ်တုံးဝမဟုတ်ဘူးဆိုတာကိုတက်တည်ပြသွားခဲ့ပါတယ်ဆိုပြီးတော့ပြောဆိုသွားခဲ့ပါတယ်နောက်တစ်ခုကတော့ဒါညီကိုတို့အားလုံးသိကျင်နေကြတဲ့အင်ဂျူရီအက်ပရီပါဒန်ရကစားမရှင်းနေကိုကျွန်တော်ပြောပြပေးသွားပါမယ်ဒီနေ့
လဲစားလဲရတယ်လင်းလို့အာရုံပဲစားကားဆိုလို့ရှင်နေမိနစ်50ကျော်မှလာမသိဘူးလဲလဲရတယ်ဗျာဆိုတော့လီနီတော့ကကြောပတ်တန်ရာရရှိနေတယ်ဝမီဆာကာကအန်ဂယ်လို့ဒီဘောလာဝမီဆာကာကဒီခြေချုံးတန်ရာရရှိနေတယ်ဆိုတော့ဒါပေမဲ့နီးပြပြီးသူအိုရီဂနာဆိုရှာကပြောထားတယ်ဒီစားမနှစ်ယောက်လုံးကတန်ရာကအကြီးမားကြီးတော့မဟုတ်ဘူးဒါပေမဲ့လက်ရှိနေထားရဆိုလို့ရှင်တော့သူတို့အနေနဲ့ပေါ့နော်ဒီနိုဝင်ဘာ29ရက်နေ့မှာပြန်လည်ကလပ်တင်းနဲ့ဒီပူးပေါင်းနိုင်ပါပါဆိုပြီးတော့ပြောထားတယ်ဆိုတော့ဒီနိုဝင်ဘာ29ဆိုလို့ရှင်ခရစ်ချင်း26ဆိုရင်ကျွန်တော်အနေနဲ့တော့တနင်္ဂနွေနေ့မှာကျွန်တော်ကစားမယ်စိတ်မြူရီနဲ့ပွဲမှာပြန်လည်ပါဝင်နိုင်လို့မို့လို့ထင်တယ်ကျွန်တော်အထင်ရဆိုလို့ရှင်တော့ပြန်လည်ပါဝင်ဖို့အတွက်ကျွန်တော်ကတော့အနားပေးစီနေတယ်ဘာလို့လဲဆိုတော့ကစားမားတွေကခုလက်ရှိမှာနီးစနစ်ပိုင်းဆိုင်ရာတွေနဲ့ပူးပေါင်းနိုင်ခြင်းမရှိသေးဘူး။ဒါ6ပြည်တနာဆိုတဲ့သူတို့ရဲ့ကျန်တဲ့ body နေရာတွေပိုင်းဆိုင်ရာတွေသူတို့ကလေ့ကျင့်ခန်းလုပ်နေရတာ။ကလပ်တင်းရဲ့လေ့ကျင့်ခွင့်ကိုလာတယ်ဆိုပေမဲ့သူတို့ရဲ့ဘောနော်ဒီဒဏ်ရာတွေကြောင့်ကလပ်တင်းရဲ့နီးစနစ်တွေပြန်လည်ပူးပေါင်းနိုင်ခြင်းမရှိသေးဘူး။ဆိုတော့29ရက်နေ့မှာပြန်လည်လာမယ်29ရက်နေ့ပွဲစီမှာအစ3ပြန်ဆိုလို့ရှိရင်တော့မဟုတ်သေးဘူး။ဒါကအနားပေးလိုက်အောင်ကျွန်တော်တင်တော့ပြောချင်တာပါဘောနော်။ဟုတ်လေဆိုတော့ဒီကစားမားနှစ်ယောက်ဗျာပွဲတန်းလေးလိုကစားရနေရတယ်ဗျာ။လာမယ့် PSG တင်တဲ့ပွဲစဉ်က Immortan ကိုထမက်ရဖို့အရေးကြီးတာကြောင့်နီးပြပြီးသူ Origina ဆိုရှာအနေနဲ့ဒီကစားမနှစ်ယောက်က29ရက်နေ့မှာပြန်လည်ကောင်းမွန်ရယ်ဆိုပြီးမြန်29ရက်နေ့ပွဲစဉ်မှာတော့မတုံးစီခြင်းဘူးဗျာ။ညီကိုတို့အနေနဲ့ရောဘလို့ထင်လဲအနားပေးဖို့လိုလား၊ဒါတိုင်းသုံးဖို့လိုလား။ကျွန်တော်တို့ဒီချက်ကိုပြောပြသွားခဲ့ကြအောင်။ဆိုတော့ကျွန်တော်ကအခုလိုမျိုးဝင်းပြကျင်တယ်ညီကိုတို့နဲ့ live တီပါတွင်ကျင်တာ။နေရာကအဆင်မပြေညီကိုတို့နောက်သိရတာပဲ။ချို့ညီကိုတို့အများကြီးကလည်းဒီနောက်ကဒီ background လေးကိုပြင်ဆင်ကျင်ရတယ်။ကျွန်တော်အမှန်တမ်းပြောလို့ရှင် visa card ရှောက်ထားတာများသေးဘူးဗျာ။ visa card နဲ့ဆိုလို့ရှင်ကျွန်တော်ကနောက်ကဒီ online ကနေပြီးတော့ဒီသူ့ရဲ့ website တွေကနေငွေပေးငွေချေမှုပြုလုပ်ပြီးတော့ background လေးကိုကျွန်တော်ကပြောင်းစီကျင်တာဆိုတော့ပြောင်းကျင်တာပေါ့နော်လက်ရှိမှာနေထားရကျွန်တော်ကအဆောင်နေရတာဖြစ်တယ်ဒီပေါ်နေရာလေးရလည်းနည်းနည်းခက်ခဲပြနေတော့ကျွန်တော်က live လွှင့်ကျင်တော့မှမလွှင့်ရသေးဘူးကျွန်တော်ကအခုလိုမျိုးပြနေတကားဂျုံချောင်းဆိုဝင်လာတယ်ဆိုတော့တငယ်ချင်းနေနေဆိုတော့ကျွန်တော်ကတော့ဒီပေါ်တော့အားလုံးစုနေရတဲ့နေထားဆိုတော့ကျွန်တော်မလွယ်ဘူးပဲဗျာလောက်ရတာကြာကြောင်ပေါ့နော်ဒီချွင်ညီကိုဒီကတော့ကောင်းစီကျင်တယ်အဲအခုနေနေနောက်ကမယူနေပေါင်းပြောင်းလဲပါလာပါလဲဟုတ်တယ်ပြောင်းကျင်တယ်ကျွန်တော်လည်း live တွေလည်းလွှင့်ကျင်တယ် live လွှင့်လို့ရှိရင် comment နေရာတိုင်းပြောလို့ရပါဗျာဟာဒီညီကိုကဘာပြောနေလဲဘာညာဆိုပြီးတော့အကုန်လုံးကြင်မလာဒီစုစုစည်းစည်းနဲ့ပြောပြလို့ရတယ်ဒါပေမဲ့လက်ရှိမှာဆိုလို့ရှိရင်ဒီလိုမျိုးအခက်ကလေးတွေနည်းနည်းရှိနေသေးတာကြောင့်ကျွန်တော်အနေနဲ့နောက်ခံ background တွေကိုမပြောင်းပြည့်သေးတော့ပါအကျံပေးတဲ့ညီကလေးအားလုံးကိုကျေးဇူးတင်ပါတယ်ဆိုတော့နောက်တစ်ခုကိုသွားလိုက်ရအောင်ဗျာကျွန်တော်လေပေါ်တာများနေဒီမှာနောက်တစ်ခုကတော့ပေါ့ပါကလက်ရှိမှာလည်းသူလည်းပဲဒီအရဝမ်ဗီဇာကလိုပဲပေါ့နော်ပြီးခဲ့တဲ့နေ့ကပွဲစဉ်တွေမှာမပါဝင်ခဲ့တာဒီခြေချုံးမှာအနေငယ်ပြဿနာရှိနေလို့ဆိုပြီးတော့နိဗျပြည်သူအိုရီဂနာဆိုရှာကပြောထားတယ်ဆိုတော့ဒါပေမဲ့ဒီကစားမားပြည်သူကအရင်ကြီးစိုးရတဲ့ပြဿနာတခုတော့မဟုတ်ဘူးဒါကြောင့်လက်ရှိနိဗျပြည်သူအိုရီဂနာဆိုရှာရဲ့ပြောကြားချက်ကနိုဝင်ဘာ29ရက်နေ့မှာပြန်လည်ကောင်းမွန်ပါတဲ့အပေါ်ကစားမားက2ယောက်လိုပဲကျွန်တော်ထင်တော့ဒါကနည်းနည်းသတင်းလွှင့်လာလို့ထင်တယ်ဗျဘာလို့လဲဆိုတော့ပြည့်ကြည်တဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့ဒီပေါ်တော့ဒီ long pass တွေကအရေးကြီးလာပြီဆိုတော့ဒီကစားမားကိုအသုံးပြုကောင်းလဲအသုံးပြုလာနေတယ်ပေါ့နော်ဒါကျွန်တော်ထင်ပေါ်ဗျာနိဗျပြည်သူအိုရီဂနာဆိုရှာပြောစကားဆိုတော့ဒါတော့ဘောနော်ပေါ်ပါကလည်းနိုဝင်ဘာ29ရက်နေ့မှာကလည်းတင်းတဲ့လူပြန်လည်းပူပေါင်းနိုင်ပါမယ်။လူရှောကတော့ဒီလက်ရှိမှာဘောနော်ကျွန်တော်အနေနဲ့အမှန်တမ်းပြောလို့ရှိရင်ပြန်လည်းပါဝင်နိုင်မှာမဟုတ်သေးဘူး။သူ့ရဲ့တန်ရာကအင်မတန်ကိုစူးစူးဝါးဝါဖြစ်တာလည်းမဟုတ်ဘူး။အလေလက်လောက်ပဲ။တိုးတော့ဒီစင်မှာ23ရက်နေ့တော့မှကလည်းတင်းတဲ့လူပြန်လည်းပူပေါင်းနိုင်မှာပါ။လက်ရှိနေသားရဒီလူရှောကတန်ရာမရှိဘူးဆိုတဲ့သဘောတရားကိုမြင်နေခဲ့ရပြီးမြဲသူ့ရဲ့ hamstring injury လို့ခေါ်တယ်ဘောနော်။အဲ့ဒီတန်ရာရရှိနေခဲ့တာကြောင့်လက်ရှိမှာသူကလည်းဒီဘောအဲ့ဒီတန်ရာအများဆုံးပြတ်တက်တာလာအောင်လို့ recovery ပြန်ဖြစ်အောင်လို့အကောင်အထည်ကျူးပန်းနေတယ်။ဒါကြောင့်အရှင်ညီပြပြသူဆိုရှာရေးပြောစကားရဒီဇင်ဘာ23ရက်နေ့မှာကျွန်တော်လူရှော့ကိုပြန်လဲအတင်းနဲ့တူပူပေါင်းတာကိုတွေးရှိရမှာပါနောက်တစ်ခုကတော့အေရီဘိုင်ကြီးပါအေရီဘိုင်ကြီးကလည်းပဲလက်ရှိမှာဆိုလို့ချင်းသူက injury ဖြစ်နေတယ်ပေါ့နော်ဒီဘောဒီဘယ်လိုပြောလဲဒီတော့ဆိုတော့လက်ရှိမှာအေရီဘိုင်ကြီးကလည်းအမှန်တမ်းပြောလို့ချင်းခြေလုံးမှာပေါ့နော်ဒဏ်ရာရရှိနေခဲ့တဲ့ဒီကစားမဖြစ်သူကဒီပြီးခဲ့တဲ့ international break တွေမှာဘယ်ဂျန်တင်းတဲ့ပွဲစဉ်မှာကစားပြီးခဲ့ကြလို့ပြောထားတယ်အဲ့ဒီပွဲစဉ်မှာရရှိခဲ့တဲ့ခြေလုံးဒဏ်ရာကြောင့်လက်ရှိမှာကလည်းတင်းတဲ့တူလေ့ကျင့်ခန်းတွေပူးပေါင်းလှုပ်ဆောင်နေတယ်ဆိုပေမဲ့ကလိုလိုစင်မှာဆိုလို့ချင်းတော့အဆင်မပြေသေးဘူးသို့တော့ဒီကစားမကလည်းနိုဝင်ဘာ29ရက်နေ့မှာကလည်းတင်းတဲ့တူပြန်လဲပူးပေါင်းနိုင်မှာပါတို့တော့ဒါကတော့နိဗျပြည်သူအိုရီဂနာဆိုရှာပြောပြထားတာပေါ့နောက်တစ်ခု GC link ကတော့ကိုလက်ရှိမှာဆိုလို့ရှင်သူက COVID-19 ကူးစက်ခံထားခဲ့ရတဲ့တကယ်ချင်းတယောက်နဲ့ထိတွေ့ဆက်ဆံမှုတွေရှိခဲ့တာကြောင့် self isolation ဖြစ်နေခဲ့ရတယ်
ဆိုတော့အခုလက်ရှိမှာသူတို့ကျွန်တော်ဘယ်အချိန်မှပြန်လဲကောင်းမလားမေးဆိုတော့ကတိတင်းကပြောလို့မရဘူးမရဘူးဆိုတော့ကမတိကြဘူးလေဗျနောက်တော့ကထပ်စီလို့ရှိရင်ထပ်တွေ့အတွေ့မှာဆိုတော့အခုလက်ရှိမှာအန်နုံးဆိုပြီးတော့ပြောထားတယ်မတိကြဘူးသူပဲအချိန်မှပြန်ကောင်းမလို့လဲဆိုတော့ဖီဂျုံကတော့အခုလက်ရှိမှာဒုတိယရာကရရှိနေခဲ့တော့မယ်ဖီဂျုံကဒုတိယရာရရှိနေတော့မယ်လက်ရှိနေထားရဆိုလို့ကျွန်တော်ဒီကစား
ဆိုတော့ ပြီးခဲ့တဲ့ ဇန်နဝါရီ ပြောင်းရွှေ့ကလေးက ပြီးခဲ့တဲ့ ဇန်နဝါရီ ကလေးက ကျွန်တော်တို့ကလပ်တင်ရဲ့ ပွဲစဉ်တွေ နောက်ဆုံးကစားပေးပြီးတော့ ခုလက်ရှိချိန်ထိပါတော့ ကစားပေးထားရတဲ့အခြေချင်းမရှိသေးဘူး ဒါပေမဲ့ပေါ့နော် ဒါပေမဲ့ ဒီဇင်ဘာ လတော့တွေ့မှာဆိုလို့ချင်းတော့ ဖီဂျုံကလည်းတန်ရာကပြန်လဲတက်တာလာပါလိမ့်မယ်ဆိုပြီးတော့ နီးပြပြီးသူအိုလီဂနာဆိုရှာကပြောထားပါတယ်။ဆိုတော့ ဒါတွေကတော့လက်ရှိလက်တတော်မှာရရှိထားကြတဲ့မန်ချက်စတာယူနိုက်တက်ရဲ့နောက်ဆုံးရဒဏ်ရာရကစားမဆင်းမှာဒီနေ့ဗီဒီယိုဒီမှာဆိုလို့ချင်းတော့မာရာဒိုနာရဲ့အကြောင်းရင်းကလည်းနည်းနည်းရှင်းသွားကြတယ်။အခုလက်ရှိပေါ့နော်ဂျာတယ်မှာဆိုလို့ချင်းတော့အပြောင်းအရွှေ့တင်းတွေဒီခုနှစ်ခုပြောပြပေးသွားကြတာဖြစ်လို့ကလပ်တင်းရဲ့ကစားမတွေကြောင်းလဲပါတယ်။နောက်ဆုံးဆိုလို့ချင်းဒဏ်ရာရကစားမတွေဆင်းလဲပါခ
ဒီနေ့ဗီဒီယိုလေးမှာကျွန်တော်ဆက်လက်တွေ့ကြရတော့ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ